喂，欧巴。今天八百的系列是老一点，东西够嘛？就那啥十百不呢？啊，八一啊，我那我刚出比的百不？啊，八一零码的东西够嘛？便宜吧嘞？好的，少一百元，那十百百姓那边的。哎，就那八角人吃都不如来来安溪的阿皮路亚吧嘞？上来都看嘛啦，上来都我们那些嘛话贵钱喏。他当时过去嘛话，明大一路呢话喏，那拍电话嘞，过土过得都不会喏，那当都不会吧？明大一毛都呢，努力上来吧，过土过得都不会喏，明大一毛都加的，努力上来，都不会吧？哎，没干也是，比这个比那过来。不过你长来长来都那铺的那十块的皮呢，那是，阿拉跟那老弟差的讲比较远咯。也不老的起来，这两年的话，有的那就低了，不好。要你还要干些事，对不？一点都不稀罕的。要不嘞，这两年的话。那搞得过呗。这几天我讲过来，超大鱼了，好给超大鱼，阿六百标完了喏。啊，去江南过来呢，都多看你吧嘞。哎，我不，蛮好比的，我比猪啊，阿六没没得骗他，我讲。那在江南不便宜吧？我估摸的喏。买不了嘞。买猪腿吧，喏，那我那刚抽八呢喏。沙贝的龙包那边喏，我那沙贝干了。买 two three 二吧。我就这边还有抽烟。弄弄了，我弄弄了，我不把你骗了，真的。你要被收。阿弟表呢？是吧？阿弟家都硬骗你了，喏。那过来几表表都叫我来抵押了。硬骗你，是不是阿六听我吧？我那说，我表哥来他要不了，是不？就那阿拉底下没地方呢，那电话的话呢，我那我表哥来你开吧嘞。好嘛，那我那。你得回来了。哎，回来谁了？电话了。你们那都用不着。
ဟိုရာကြီးဝင်တာနိုင်ပါစီကွာတဲ့ဟုတ်ကဲ့ပါကိုနေဖြိုးရေနော်တို့ဘယ်တက်လဲမ73ပါနော်ဒါခေါင်းချုပ်ကတော့မလွယ်ဘူးဗျာနော်အဲ့3 queen chain တော့ပါဟိဝနာရဲ့ခေါင်းချုပ်ကတော့နော်နေရာတိတိကျကျနဲ့အမ်ဟုတ်တယ်ကိုဥပြောင်းကလပ်မှာဘလူးကမခတ်တော့ဘူးလားဟုတ်တယ်မခတ်တော့ဘူးဗျာနော်ဒါသူအပြင်မှာထွက်ခတ်နေပါလေကုလားကောင်ဘယ်ချိန်မှာချင်းတော့ကဝင်လာလဲကုလားကောင်ကကျွန်တော်တို့ချင်းတော့ကမရောက်ဘူးဟိုလောင်းလောင်းကိုခလေးပွားတယ်ဆိုတော့ချင်းတော့ကမရောက်ဘူးနော်ဌာနဆိုင်ဒီမှာစောင့်နေကုလားကောင်တော့ကိုလာပါလေကကျွန်တော်ဆံနော်哦哎呀快點去了去了來快點去了快點去了快點去了快ဘယ်တော့ထားပါထားတယ်ဒီမှာမေးဘူးအမှ48ပါကျတော့မမှုရတော့ဆရာမင်းမလာသေးလားကျွန်တော်ဆရာဟိုနေမှာပါဟိုနေကျွန်တော်ကွင်းမှာကွင်းမှာပဲနော်ဒါခေါင်းချလောက်ဗောလီဘောပွဲတွေရှိတယ်လို့ပြောတယ်ဗျโอ้ยซาบิเฉยมาไฟเตอร์อีเดียมาเดี๋ยววันน่ะสกาเน้ซุ้มเลยโอเคป่ะตนเราสกาเน้ป่ะครับเจ้าไม่ขัดเราตึกไม่เปลียวพี่เออตนป้ายจอกจินชิดตูไปอยู่แล้วไลค์แอนด์แชร์นี่ฟอลโลเวอร์นี่ลงไปอัพไปเลยได้ครับวันน่ะปาร์เนี่ยกูดีเลยเนาะตนสปอนเซอร์ไปได้ဘင်းကုံဒီမှာလဲကြိုက်ဝါသနာပါတဲ့လူတွေအတွက်ပဲကျွန်တော်ပြောတာနော်မပါတဲ့လူတွေတတ်ဆော့ကြရမလို့ပါဘူးငွေကြေးစစ်ချပါနော်ယုံကြည်စွာနဲ့ဆော့လို့ရပါတယ်ဟုတ်တယ်ဗျအဲကလေးမှွားဘူးအဖေပါဝနာနော်သူတို့ကမျိုးရိုးရှိတယ်ပြောတယ်ဝနာတို့ကပူလေးမဲဘယ်လောက်လဲမဖိုးအိပ်ပါဘာကြီးစားပြပါနော်စားပြချိန်မှာအိတ်ဖိုးပါဗျာနော်ခုဖုန်းထဲမှာကြည်နေရောမဟုတ်ဘူးဗျာဒါအဓိကကဗျာကျွန်တော်ဖုန်းကလိုက်တင်ရောက်ဆိုင်နေဗျာနေ့ပိုင်းကျကျွန်တော်ဟိုဘက်ကရိုက်တာဗျာဒီချိန်ကျတော့နေအောင်လဲဆိုတော့ဖုန်းကမပူသေးတော့လိုင်းကောင်းနေတဲ့ချိန်ကပြဿနာဖုန်းကကြည်ရဲ့အဒီဖုန်းလေးအစုပ်ပဲဟိုကြာပြီကကျွန်တော် 94 ပါ49ပါမဖိုက်နိုင်ပါဗျာနော်အဲမာလကျစ်တနခါပဲမြင်ရတယ်ဟုတ်ကဲ့ပါနော်မာကျလေးမာလကျစ်ကကျွန်တော်ညီလေးပါပဲနော်မဖိုက်နိုင်ပါမစစ်နိုင်ပါနော်ဟုတ်ကဲ့ဝန္ဒနာပိုင်းလေးချင်ပါဗျာကျွန်တော်လည်းငယ်တုန်းလည်းလေးချင်ခဲ့ရနော်ကျွန်တော်လည်းချင်နေပါတယ်နော်အဲ့ဒါလည်းဟုတ်အမှုတွေပါဒါမြတ်ကုံ39ချင်းကွင်းဖြစ်ပါတယ်နော်ဘာကြီးရမဟုတ်ပြအကုံလဲလဲဆိုရဲအဓိကကျတော့သူ့မိမကဟိုမအားဘူးလေနော်ခလေးတယောက်နဲ့ဆိုတော့အဲ့သူအဲ့လက်ရှိရောသူပဲလွယ်ထားရတယ်နောက်ကိုဝင်ရတော့ဟာကျေးဇူးအများကြီးတင်ပါတယ်ကိုကြီး
ဟုတ်ပါတယ်ဗျာနော်ဒါခြေဝက်ဖြစ်တဲ့အတွက်ကိုကြိုက်တဲ့ပုံစံမျိုးဆက်မှာပဲနော်အဲ့အတွက်လည်းကိုတို့ဟိုဘယ်လိုပြောမလဲတိတ်ပြီးတော့ဟိုဟိုဟာဖြစ်တာလို့ဒီဟာဖြစ်တာလို့စိတ်ခံစားမှုတွေမရှိပါနဲ့ဘာလို့လဲချင်းပွဲတစ်ပွဲကိုချင်းပွဲလို့ပဲမြင်ပြီးတော့ကြည့်ကြပါဘာဖြစ်လို့လဲဆိုတော့ဒါကကျွန်တော်တို့ကခြေဝက်ဖြစ်တဲ့အတွက်နော်ကိုနိုင်ရနိုင်ရဆက်ကြမှာပဲတခါကြရင်တော့ကျွန်တော်ပြောဆိုတော့လက်နဲ့ခြေထောက်ပိတ်ခတ်ကြတာနော်အဲ့လိုပွဲမျိုးတွေလည်းရှိပါတယ်နော်ဟုတ်ကဲ့ဒါကျွန်တော်က39ချင်းကွင်းမြန်နော်ဒါရန်ကုန်မှာအခုလက်ရှိဟိုချင်းကွင်းနေတော့လူစီတဲ့ကွင်းရတော့39ကွင်းရဲ့ကွင်းမကွင်းရဲ့နှစ်ကွင်းပဲရှိရတယ်နော်လက်ရှိကတော့အလို့ဆိုဒီမှာမနက်မိုးလင်းနေရ39ကွင်းမှာဆိုလဲချင်းသမားမနက်မိုးလင်းနေရောက်နေပြီဘာလို့လဲကျွန်တော်တို့လည်းဆိုတဲ့လူတွေရှိတယ်တချို့ဆိုထမင်းကြိုင်နဲ့လာပြီးတော့နော်ဟိုလှိုင်တာပဲနေပြီးမနက်မိုးလင်းနေရောက်နေပြီကျွန်တော်ဒီနားတဝိုက်မှာနေတဲ့လူတွေအောင်မှာဒီချင်းကွင်းအစောကြီးမရဘူးသူတို့ကကျွန်တော်တို့ထက်ပို့ပြီးတော့ဝါသနာပူကြီးတယ်ပြောရမယ်နော်အဲတကူတကလာပြီးတော့အဝေးရနေပေါ့နော်ကျွန်တော်နီနီနားလူတွေတောင်မှမနဲ့စောကြီးမရအောင်ကြာကျွန်တော်အိမ်မှာအိတ်နေတော့မှရှိတယ်သူတို့ရောက်နေပြီချင်းဝင်းကိုမနဲ့မိုးလေးရေဖြင့်အပျက်စီလေးခတ်နေကြပြီနော်ဒီဘက်ကတော့အတော်ဆုံးပဲတလားအမေရိကန်တရားကြည့်တာတပည့်တွေမွေးတာဘယ်လိုမွေးထားလဲဆိုတာဟဟလာဒီတော့ကွင်းရအကိုဘာဖြစ်သွားလဲဆိုတော့အဲ့ပွဲတွေမလုတော့တာဗျာနော်အဓိကဟိုကွင်းပိုင်ပေါ့နော်ကွင်းပိုင်ပွဲတွေမတည်တော့တာဗျသူလဲဟိုအလုတ်တစ်ဖက်နဲ့ဖြစ်တော့မယ်နော်ချင်းဘက်ကိုဒီဘက်ဟိုစီးပွားရေးဘက်ကိုတောင်းနေတောင်းနေလို့ပြောမှာပေါ့နော်စီးပွားဘက်လှည့်နေတော့မအားဘူးဗျာနော်အဲ့တွေလဲသူတို့မလုဖြစ်တာဖြစ်လိမ့်မယ်ဗျာအဲ့ချင်းပွဲကိုကျွန်တော်ပြောသလိုပဲဒါဆက်ခတ်တာဖြစ်တဲ့အတွက်ကောင်းပါစားပြီးပေါက်တယ်ဗျာနော်လှည့်ရမယ်နော်မပြောရရပါဘူးအင်းနေတော့မအိတ်နိုင်ပါတော့နော်အဲကျွန်တော်တခင်ကြီးကတော့မလာသေးဘူးကနော်တခင်ကြီးကတော့ဒီနေ့ဘယ်လိုအလှူပေးမလဲတော့မသိဘူးကမနေ့ကနောက်ဆုံးနှစ်ပွဲမှာနော်တခင်ကြီးဘက်ကပဲကြီးရထွက်တာဒါပေမဲ့နှစ်ပွဲလုံးရှုံးသွားတယ်တခင်ကြီးကပြီးကျတယ်ကြောက်တယ်ကွင်းကဘာကြောင့်ပိတ်တယ်အဓိကကကွင်းကဒီတာဝန်ခံပြီးလုံးမဲ့လူမရှိလို့ပေါ့ကကွင်းကကွင်းကမှဆိုရဲအဲ့လိုမျိုးနော်အဲလူစီအောင်ကျွန်တော်ချင်းသမားတွေများလို့လာအောင်အဲအဲ့လိုမျိုးပေါ့အဓိကနေရာနဲ့လည်းဆိုင်နေပြချင်းကွင်းကဘလောက်ပဲကွင်းကောင်းကောင်းအဓိကနေရာပေါ့နော်ဟိုကျွန်တော်တို့ရန်ကုန်မှာနေရဲလူတွေကြတော့နေရာတွားရည်လာရင်အဆင်ပြေတဲ့နေရာတော့ချင်းပွဲတကယ်ကောင်းပါလေဗျာနော်ဘာလို့လဲဆိုတော့မြောက်ဒဂုံဆိုတော့ကျွန်တော်တို့တွားရည်လာရင်တကယ်ကောင်းတဲ့နေရာနောက်ပြီးတော့ဒီကွင်းကဥပြောင်ကလဲကွင်းအိမ်ကွင်းလို့ဖြစ်နေရတယ်နော်မြောက်ဒဂုံ39ချင်းကွင်းဖြစ်ပါတယ်နော်ဒါကျွန်တော်39စတေဒီယံရဲ့ရောက်ဖကွင်းပေါ့ဗျာအဲ့လိုသူ့ကွင်းလို့လည်းပြောလို့ရပါတယ်ဒါကြောင့်ဆက်ပွဲလေးတွေပေါ့နော်ဒါတနေကုန်ဖြစ်မှာဆက်ပွဲလေးတွေကဥပြောင်းတကယ်လည်းတော့ဒီမှာတနေကုန်ရှိရယ်နော်ဟုတ်တယ်ကွေးမမမျိုးလေးကျန်တော့ရှိတယ်ကျွန်တော်ကဒီမှာလည်းဒီမှာကျွန်တော်ကမှကွင်းမမသွားဘူးလားမဟုတ်ဘူးဗျ။မနေ့ကတော့တနေကုန်ရှိတယ်ကွင်းမမှာနော်။ဒီမှာပွဲလေးဖြစ်ရောလိုက်ခွင့်မယ်။ကျွန်တော်ကလက်ကျမဖြစ်တဲ့အတွက်အဲဘယ်နေရာပဲဖြစ်ရနော်။ဒီမှာပွဲရှိဒီမှာလွှင့်မယ်။ဒီမှာမရှိလို့ကွင်းမမှာရှိရင်ကွင်းမောက်ကွင်းပွဲသွားလွှင့်မယ်နော်။အဲဦးသမီးရောက်ရင်မင်လာပါ။ဘာလို့ပြောနေလဲကျွန်တော်လိုက်ကြောင်းလေးပြောနေရနော်။ကျွန်တော်တို့လောက်ကစကားပြောရဲလို့ဖြစ်တဲ့အတွက်အမှတ်လဲကျွန်တော်ပြောပေးမယ်နော်။ကျွန်တော်မှာရောလောင်းအေးဖို့ပြန်မပြောင်းလဲရအမတ်တူနိုင်ရောပါဂျွန်စောပွဲရှိသေးလားမသိဘူးလားဂျွန်စောပွဲရနော်ကျွန်တော်ကိုရီးယားမရောက်သေးတော့ခင်ဆောက်လို့ဘယ်ကောင်းလို့ပြောရှိဒီမှာအခု F4 မင်းသားတယောက်တော့ရောက်နေလိုက်လွင့်နေလို့အော်အခုတော့တန်းနိုင်ဖြစ်သွားပြီပဲနော်ဘာကြီးရဲ့ပိုက်ထောက်ချက်လုံးကကျွန်တော်ကြည့်ရရင်၃လုံးပေါက်သွားပြီခါကိုတိတိကြရဲကိုကျေးဇူးတင်ပါတယ်ကိုအကျွန်တော်တို့ကတခါရရင်ပေါ့အပျော်လေးတွေပါနော်ဟိုတောင်းနေတယောက်ဟိုဘယ်လိုပြောမလဲကျွန်တော်တို့အပြင်မှာမတွေ့ဘူးပြင်မယ်ကျွန်တော်အားပေးတဲ့အကိုတွေလည်းသူတို့မေးတဲ့မိကုံးလေးတွေကျွန်တော်ဖြေမယ်ကျွန်တော်လည်းဘယ်လိုပါစတဲ့မှာရှိတဲ့ဟာလေးပြောမယ်ဗျဘာကြီးကိုဘာကြီးရဲ့ဘာကြီးကအသက်ဘယ်လောက်ရှိလဲဘာကြီးကကို30ရှိပြီဗျာနော်ဘာကြီးနဲ့ကျွန်တော်တို့နဲ့တိတဲ့အချိန်ကဘာကြီးကတက်28နှစ်ပြန်နော်ကျွန်တော်ကတိတဲ့ဘာကြီးနဲ့2နှစ်လောက်ရှိသွားပြီအခုဆိုဘာကြီး30ပေါ့နော်အဲ့မဲ့ကျွန်တော်လည်းတဘာကြည့်ပါလေ။ဘာကြီးကခလေးတယောက်ပါနော်။အခုနောက်ဘိုက်နောက်ဘိုက်တလုံးရနေပြီ။ခ
เลี้ยงไงดีเลยนายแกมานายแล้วป่ะเนาะเมติยาโอเคป่ะฮีโร่สไตล์รู้ล่ะไลฟ์ลุเนี่ยเดี๋ยวมาเมเลยส่วนจนเอาไปตีจ้าดิกะจนอตาไม่มาจนยุลีอ่ะเนี่ยยุคันนี่สิเนาะดิအလဲပဲနိုင်ဖြစ်သွားပြီနော်အဲအလုံးမဲအပိတဲ့ညီကိုတွေကျေးဇူးတင်ပါတယ်နိုင်အလဲပဲမှာလာနော်ဟုတ်တယ်ဘာကြီးအဖိုက်နိုင်ကောင်းတယ်နော်ထိုင်းရင်ထိုင်းခဏလေးတည်းပါကလေးပြောက်ရပါရန်သမားလေးကျွန်တော်တော်စီတို့မျိုးလေးတို့မဖြစ်ဘူးလားတဲ့အဲ့ပွဲတဲ့ထားတယ်ပြောတယ်ဗျာနော်ကျွန်တော်အဲလူလေးကြောင်းတိုင်းနဲ့တဲ့ထားတယ်ပြောတယ်ဘလို့ဘယ်နည်းတဲ့လဲတော့ကျွန်တော်လည်းမသိဘူးအစ်ကျွန်တော်အဲဂွိုင်းမိမသိမတွေ့တယ်လို့ပဲနော်ဘိုင်းမိမကသူအုတ်တွင်းမှာပဲနေရပါပဲနော်သူကချင်းပွဲတွေလည်းတခါမှမလိုက်ဘူးကျွန်တော်တော့မှဘိုင်းမိမကိုအပြင်မှာမမြင်ဘူးဗျာအမြင်ဘူးဆိုတော့ကျွန်တော်အဲ့ဖုံးနဲ့ပဲမြင်ဘူးလားကျွန်တော်ထိုင်းမှာနေတယ်ဗျာနော်ဒီလိုကောပြောရင်ဘိုင်းနဲ့ဟာကုမေမွန်နဲ့ဟုတ်ကဲ့ပါကိုကြီးနော်လက်မတွေ့ရင်လည်းနှုတ်ဆက်လို့ရပါတယ်ကျွန်တော်တို့မဲမဲတဲလေးကိုနော်ဟုတ်တယ်ဘာကြီးကဖွားကမကြသေးဘူးဗျဟိုကျွန်တော်စိုက်တဲ့ကစားသမားလေးမှာဘာကြီးပါလဲဖိုက်ရည်လေးမှာလဲခုပဲလေးလည်းပါတယ်ကျွန်တော်စိုက်တဲ့ကစားသမားလေးမှာဒါလူတယောက်တယောက်အကြောက်ချင်းရမတူကြဘူးဗျနော်ဟာဘိုင်းနဲ့ဝမ်းဝမ်းခတ်ချင်ပါလေအခုဘာကြီးဝမ်းဝမ်းခတ်ဖို့မလွယ်ဘူးနော်ဘာကြီးကဝမ်းဝမ်းဆိုမြန်တယ်ထိုင်းခဏတက်သွားတော့ခလေးတယောက်ရတယ်သူကဝမ်းဝမ်းမှာဆရာကြီးပဲသူကသူတို့ကြီးဒါကျွန်တော်တို့မြောက်တကုံ39ချင်းခွင်းမှာကျွန်တော်ဘိုဆုံဘက်လမ်းပေါ်မှာရှိပါတယ်နော်လိုင်းကားစီးမယ်ဆိုရင်တော့29တို့ဘာကိုရောက်ပါတယ်စတောင်းလမ်းမှတ်တိုင်ပါဗျာနော်တွဲနိုင်မှာဝမ်းပိုက်ဖို့ကြီးမင်္ဂလာပါဗျာนายช่วยบ่าโอ้ตวินอ่ะจนเบไดนเลยสู้กูบโกไดนนี่ไปป่ามะเนาะเราโผู้โลยีดาชิยีดาชิรอบที่อ่ะบโกไดนเนี่ยมาเว้ยเนาะตันต้วยผิดตัวไปเว้ยเนาะอิลุงค้ํามาเนี่ยอนีลานี้บ่าเลยเว้ยเนาะอิลุงค้ํามาณีพี่ว่าสังเกต5ซีนองกู1500ลาวไปเอามา2000ลาวเว้ยเนาะเดี๋ยวผมเรียกว่าเรียกมาดิอ่ะโอเคป่ะนอกป่วยเลยนี่จองเนี่ยมันเปี้ยงมาจองโหเป็นมาอาสินปิวเนี่ยณีปูเลยดิฉันอ่ะกุมุตู้เนี่ยไอ้บาญีนี่พุกควายเอ้ยใช้โลยาเลยกูใช้แต่กระซาตะมาจนเราซุเล้วอุเปเลยซุต้าใจดาบ่รู้เลยซุตูอ่ะอี้เปียวไม่ใช่แต่กระซาตะมาเนี่ยมาดิกองป่าเลยเราเนี่ยจ้องเสี่ยงเนี่ยต้วยแค่ได้เฉยเนี่ยไอ้เล้วอุเปเลยဘာကြီးဘာနဲ့ဆဲသွားရတော့ဘာကြီးကဂုံလို့ကလော်ပြီးဆဲရတော့ခြေပြားလေးထုတ်ပြီးတော့ဒီလိုပေါ့ဘာလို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 ့ဘာဟုတ်တယ်ကိုခန့်ရစတောင်းစတီမက်လန်တက်တက်ပေါ်ပါတော့နော်ကျွန်တော်ဒါပိုဆွန်ဘက်လမ်းပေါ်မှာပါ39ချင်းခွင်းဖြစ်ပါတယ်ဗျာနော်ကျွန်တော်ပြောင်ချေရအရွာပြန်သွားတယ်ပြောတယ်ကိုကနော်ရွှေရသူတို့ရွာမှာပါရွာဆိုတာကျွန်တော်တို့ကလှဲခုပါဗောနော်အင်းတကောပါအဲပကိုးတိုင်းရပေါ့အင်းတကောပါဗျာလှဲဦးတော့မဟုတ်နော်လှဲဦးကြော်သွားပါတယ်ကျွန်တော်ဖိုင်တာလည်းမပြေဆုံးတာဖိုးတယ်ပဲလေဟုတ်ကဲ့ပါကိုကိုလေးဖိုးတယ်လေတကယ်ကောင်းတဲ့ဖိုက်တာပါနော်ဒီလာလည်းမီးမလာလားလာလေဦးပဲရေကဟောတနာဖောက်ကိုဟုတ်ကဲ့ပါကိုစီရကြော်ပြီးကျွန်တော်ဖတ်ပြပါတခါကြိုင်လေကျွန်တော်ဟိုဘယ်လိုပြောမလဲကွင်းမှာဘေးကြီးတွေပါလောက်တဲ့အချိန်ညာကျွန်တော်ဒီဘက်မှာဖုန်းတက်လုံးနဲ့လောက်တဲ့အချိန်ကွန်မန့်တွေကချော်ချော်ဝါးမိတယ်ပဲအဲကြိုင်လေကျွန်တော်တောင်းမှာပါတယ်ကျွန်တော်မဖြေပေးချင်လို့မဟုတ်ပြကျွန်တော်တို့အလုပ်ကမိတဲ့ဥစ္စာကိုကျွန်တော်သိရင်သိတယ်လို့ပဲဖြေရမှာကျွန်တော်တာဝန်ပါဒ
ခါရမ်းမင်းနေကြော်သွားတာပါစိတ်မဆိုးကြပါနဲ့နော်ကိုလိုလူလေးတို့ကမနှက်ပြန်ပြန်နှစ်ရက်နေနော်ဒီမှာမင်းသားကြီးတို့နဲ့တည်ထားပါတယ်39ချင်းခွင့်မှာဒီကွင်းမှာပဲနော်အားလုံးပဲလာကြည့်ကြတဲ့လူများအားလုံးမနှက်ပြန်မျိုးလေးကြောင်းနိုင်တဲ့မင်းသားကြီးတို့နှစ်သုံးတပွဲနှစ်နှစ်တပွဲရှိပါတယ်အဲလာရောက်အားပေးလို့ရပါတယ်ဟုတ်ကဲ့ပါကျွန်တော်ပြောဆိုပါလောကကြီးမှာအကြောင်းတစ်ယောက်ကအကြိုက်ချင်းမတူကြဘူးပဲเนาะကျွန်တော်ကြိုက်တဲ့ဆော်လည်းအခုလိုကြိုက်မှာမဟုတ်ဘူးအဲ့လိုမျိုးလေးပေါ့အဲကျွန်တော်ကြိုက်တဲ့ကစားသမားလည်းကိုယ်ကြိုက်ချင်မှကြိုက်လိမ့်မယ်ကျွန်တော်တို့အကြိုက်တာပဲပြောတယ်ဒါပေမဲ့ကျွန်တော်တို့ကပုပ်ကိုဆွဲတော့မရှိဘူးတေချာတခုကပုပ်ကိုဆွဲဆိုတာဘာလို့ကျွန်တော်တို့လုံးကိုကျွန်တော်တို့တေချာကယူဆိုင်ပြီးလုပ်ပါတယ်ဟုတ်ကဲ့ပါခလေးလေးတက်လို့ကြိုက်မင်းကြော်ရင်အသားမရှိပါသေးနဲ့အေးပါကွာမင်းအရင်တော့လှိုင်သာရမှုတော့မရှင်းရသေးဘူးနော်မူလာစေဒီအခုအမှုတွေထက်ကြားနေရနော်လေးလုံးရှိပါရဲ့ပွိုင်ပါပွိုင်တန်းပါပဲနော်ဒါလေးအပါလေးပဆန်ပဆန်ဟာတော့ရုပ်ချောတဲ့လူပဲလုံးပေးလို့ရတာဒါခါရပါလေဒါပေးမယ်ဟုတ်ကဲ့ပါကိုကြီးကိုတောက်အောင်ကျွန်တော်အိုက်တော့ပါရနော်ကိုကြီးကိုတောက်ဘာလို့လဲကျွန်တော်ကလေးဘွားတွေကကိုကြီးကိုကိုကြီးကတော့ကျွန်တော်တို့အားပေးခဲ့ရတာပါအမှတ် point တန်းပါဗျာနော် sorry ပါအမှတ်လေးတွေအော်မိတာနော်ကောင်းပါရဲ့နော်ဘာကြီးဘွားတတရာပဲဆဲသွားတာဗျ 11 point ပါဘုရားမတော်တော့ဘုရားလက်ဦးပဲလေးမခတ်တော့ဘူးလားဖြေအောင်လားလက်ဦးပဲလေးကအခုကျွန်တော်တီးတလောက်တော့မခတ်ဘူးဗျာနော်သူကလက်ဖေးဆိုင်ဖွင့်လာဆိုတော့အလုတ်အဖက်နေဆိုတော့သူကစီးပွားရေးလောကထဲဝင်သွားသလိုဖြစ်သွားတာနော်အကိုပိုင်ဆိုင်လေးဖွင့်လာတာဆိုတော့နော်သူ့ဆိုင်မှာသူဦးစီးနေရကျွန်တော်ထင်တယ်ဗျဟုတ်ပါတယ်ဖန်သားကြီးလေးလုံးရှိပါကျွန်တော်တွေ့ရတော့အဲကျွန်တော်စော်တော့ကြိုက်ပါတယ်ဗျကျွန်တော်ယောက်ျားစစ်စစ်မှမှပြည့်တယ်ကျွန်တော်စော်ကြိုက်ပါတယ်ကိုပြောရင်မင်္ဂလာပါကိုပွိုင်းဝမ်းပါကျွန်တော်တင်တာအခုကျွန်တော်နှစ်နာရီနောက်ပိုင်းပဲထင်တယ်ဗျနောက်ပွဲကအရန်ဆော့လို့မရအောင်နေရန်ပူမှာဒီမှာမင်းနိုင်ရလေမင်းနိုင်တို့ပွဲလေကျွန်တော်ပွဲလေရှိအေးလေးမို့မင်းနိုင်တို့ပွဲမို့လားဆန်းချောင်းလာဆိုစောစောလေးလာခဲ့ပါနော်ဒါကွင်းကတော့နေရာချင်းပါလေဒီမှာကားပါတယ်ဆိုတော့စောစောလေးလာပြီးတော့ကားပါကလေးယူထားပါမေးရှိရမလားတော့ပြန်ဟဲ့တရပတန်ရဲကြီးချက်ပေါ့ကြောကြီးစည်းကွက်အတွဲပြောက်သွားတာကြည့်ရတာရတာနည်းနည်းပြက်တယ်ကိုရရဟုတ်ကဲ့ပါဗျအင်းအဲ့ဒီလူတွေပေါ့နော်ကျွန်တော်ဒီတရပတန်ရဲကြီးချက်ပေါ့တော့ကြောကြီးစည်းကွက်တို့အတွဲတွေတကယ်ရှင်းရှင်းတောက်တဲ့ချိန်တော့ကျွန်တော်ချင်းလောက်အောင်မရောက်သေးပါဘူးပြီးဆုံးသွားပါပြီနော်လိမ့်မလေးစပိနဲ့ကျွန်တော်တို့စက်တမတ်15မိနစ်ဘာဆိုလာတော့ကဝနာ60ကွန်အနိုင်ရရှိသွားတာဖြစ်ပါတယ်အဲကျွန်တော်အချင်းရင်းနေကိုဆိုင်ကမလို့တယ်ဗျာဟုတ်လားကျွန်တော်မသိဘူးဗျာကောင်လေးမနေ့ကအကောင်လေးနေခဲ့တာတွေ့လို့ဟာကောင်ကြီးတွေ့ရလေအားလုံးပဲချစ်သူတင်ပါတယ်ဘေကုန်ခံအချင်းကိုခံပြီးတော့အားပေးတဲ့အမျိုးကိုတယောက်ချင်းစီကြအောင်နော်ချစ်သူအများကြီးတင်ပါတယ်ဗျာနော်ဒါနောက်ထပ်ပတန်ရဲ့ကျွန်တော်တို့ဒွမ်မာတွေဟာတာတွေနော်တစီကားတွေပြမယ်ပတန်ရဲ့ဆပ်ပွဲလေးရှိပါတယ်ဆက်လက်အားပေးကြပါအောင်နော်ကျွန်တော်နောက်တစ်ပွဲဆက်လက်ဥပမာမယ်အားလုံးချစ်သူပါမဟုတ်ဘူးဗျခွန်လေးပွားရကြကျွန်တော်ကဟို90ဟိုက90 Pro ပါနော်ကျွန်တော်ဒါဒီဖုန်းလေးဆိုကျွန်တော်ဈေးကွက်မှာတော့မရှိတော့တဲ့ဖုန်းပါကျွန်တော်အခုပြလွင့်နေတာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဘောစီပါနော်39 5 ချင်းဖြစ်ပါတယ်ဗျာနော်